ဒီနေ့မှာတော့ဆရာနေဝင်းမြင့်ရေးသားခဲ့တဲ့ကုံရာသီအစေးများစာအုပ်ထဲကမြကျူးအင်းဆိုတဲ့အစေးလေးကိုဖတ်ပြมาဖြစ်ပါတယ်။မြကျူးအင်းကျွန်တော်နေထိုင်သည့်မန္တလေးအနောက်တောင်တောင်မြို့စုံမှာအစေးမြောက်တောင်မြို့တွင်းသို့တစ်ခေါက်တစ်ချင်းထသွားဖို့ဆိုတာမလွယ်ပါ။မြို့တွင်းသို့ရောက်နိုင်သည့်လမ်းကားများရှိသည်ဆိုတော့လေတစ်ခေါက်တစ်ပြုတ်သွားလိုက်ပါဦးမယ်လေလို့ပေါ့ပေါ့ပါပါစိတ်ကူးဝင်သည်မဟုတ်အကြောင်းကိစ္စမရှိဘဲစွန့်စားရတာမျိုးနဲ့တူရောမည်ရေးပြီးသားစာမှုကလေးတွေစု꽌စရာချမ်းသာကလေးတွေစီရင်လို့စာကြည့်ရိုက်ကစာအုပ်အပ်ဖို့ငှားဖို့စီစဉ်စာတိုက်ကြည့်ပဲ့ပြီးအရေးအရာကိစ္စတွေကိုဆက်ကပေါင်းကတခါတည်းထွက်ရခြင်းကလွဲလျင်ရုတ်တရက်ထပြေးဖို့ခက်သည်အထူးသဖြင့်စိုက်ကားဖြင့်သွားလေရှိသည့်ကျွန်တော်ကသာမျိုးရင်းကိစ္စမှန်သမျှပြီးပြေရစေတာများသည်အရှင်မကအငိမ့်ကျွန်တော်ကအလှုပ်မဖြစ်မနေနှစ်ဦးစလုံးခီးသွားရမည်လူမှုရေးကိစ္စများဆိုလျင်တော့မျိုးတွေက၄ဘိန်းတစီကြိုတင်စီစဉ်နှင့်ကားမှာယူရသည်မြောက်တကောင်လိုလိုင်းကားတန်တန်းကိုစုပ်စုပ်မြင်းမြင်းရှိဖို့ဇီးပြူသည့်တလုံးလိုလိုင်းကားအတွင်းလူကလှိမ့်ကရွေလျားဖို့နှစ်ဦးစလုံးအတွက်မဖြစ်နိုင်သည့်အခါမလွဲတာတော့မှအတူထွက်ဖို့စဉ်းစားကြရသည်တမန်နဲ့ခင်မာတို့ရုပ်ရှင်ဇာတ်ကားတကားအတွက်ပရက်ရှူလက်မှတ်တွေကျွန်တော်စီရောက်လာခဲ့သည်တခါကအေယာဝတီကျွန်တော်မိတ်ဆွေကိုမိဘရိုက်သည့်ရုပ်ရှင်ကားဆိုတော့သူကလည်းကျွန်တော်တို့နှစ်ယောက်စလုံးကိုကြည့်စေခြင်းသည်ကျွန်တော်တို့အခက်ခဲကိုတည်သူဆိုတော့သူစီးနေကြကားဖြင့်ကြိုခြင်းပို့ခြင်းကိုပါတာဝန်ယူသည်ဒီလိုဆိုတော့လည်းမကြည့်နိုင်စရာအကြောင်းမရှိဝတ္ထုဇညွန်းကဆရာမကျူးရိုက်ကူးသူကကိုမိဘစန်းနောက်ခံကကျွန်တော်တို့ရွာကုံဆောင်ဆန်းဖွင့်သည်နှင့်စိမ့်ပြိုင်အောင်အေယာဝတီကိုမြင်နေရသည်ဟင်းသာငှဲ့အုပ်တအုပ်အေယာဝတီပေါ်မှဟောကနေထပြန်အဝေးတောင်တန်းတွေကမှိုင်းမှိုင်းမြေကမ်းပါများတဲတောင်များရေငန်များရနံချောင်းနှင့်တန်ကိုင်းကရုလေးရုပ်ရှင်ရုပ်အမှောင်ပါပါတဲ့မှပိတ်ကားစီမှလင်းတွေကျွန်တော်ကိုလာရိုက်နေသည်ဒီဒေတာဒီနေရာဒီရွာရိပ်ဝန်းကျင်မှာကျွန်တော်နေခဲ့ရဘူးသည်ကျွန်တော်ကိုငွေသည်ဒီမှာပဲနှုတ်နှုတ်နဲ့နဲ့ကြီးပြင်းခဲ့ရသည်အမေအကိုနှင့်ကျွန်တော်အဖေကရန်ကုန်မှာတလကိုငွေကလေး80သာရသောအလုပ်သမားဒီ80သောငွေကိုထက်ဝက်သည်ကျွန်တော်တို့ရွာကလေးကဒါအမိ3ယောက်စီရောက်ဖို့ရပ်ပေါင်းများစွာကြာသည်ကုန်းဆောင်တစ်ဖက်ကရနံချောင်းမျိုးကကုန်းဆောင်ဆိုင်ပိုင်ရှင်တယောက်ကိုလိမ့်မူကအဖေပို့လိုက်သည့်ငွေကသူကိုယ်တိုင်းသို့မဟုတ်လူကြုံကောင်းပါမှရောက်လာတတ်ခြင်းဖြစ်သည်မြေဆိုင်အင်္ဂလိပ်မှာကျွန်တော်တို့သားအမိ3ယောက်အတူနေကြသည်အဖေရှိရာရန်ကုန်သို့တစ်နှစ်လိုက်ရာနိုးတစ်နှစ်လိုက်ရာနိုးဖြင့်အိုဟောင်းလာသည့်အင်္ဂလိပ်ကိုမပြေတော့ဘဲနေထိုင်ကြသည်ဖြစ်ရာအတိုက်ဟောင်းကလေးထဲမှာကြူကြူကျဲကျဲနေရသည့်ငှက်အသားမိနှင့်တူနေလေသည်တိုင်တွေကမဓမ္မသားတိုင်တွေဖြစ်သည်အမိုးကတက်ကဲအကာကရိုင်းပတ်လိုဝါထရန်ပြော့အကာဖြစ်သည်အင်္ဂလိပ်၏အလယ်မှာတိုင်တလုံးရှိနေကဒီတိုင်ကကျွန်တော်တို့ညီကို၏ကျောင်းလွယ်၏ချိတ်ရာအတိုင်းဖြစ်သည်အမေမှလည်းနာမရှိတော့လဲအဝေးမှဆိုတော့အဝေးရောက်မုတ်ဆိုးမှလို့ဖြစ်နေရရှာသည်မနက်စောစောဝေလီဝေလင်းထကခလန်းလန်းကရေရင်းကုန်းမှရေသွားခတ်သည်မနက်စောစောရေဆိုတော့တန်ရှင်းနေတာကိုအမေတိလို့ဖြစ်သည်တောက်ရေဦးကိုအရင်ဖြည့်နောက်တော့သုံးရေတွေကိုဖြည့်အ ਨੇ စုံ၄-၅ကောက်တော့မနေ့တိုင်းခတ်ရသည်အမေရေခတ်ချင်းတိတ်ကိုဆောလွန်တော့တခါတလေတမာတန်းကတရေချောက်တယ်လို့အမေညည်းတတ်သည်တမာတန်းကရေရင်းကုန်းဘက်သွားရလမ်းတစ်ဖက်မှာစီကာကြီးကပေါက်နေသည့်ဓမ္မပင်တန်းကလေးဖြစ်သည်အမေကတရေချောက်သည့်အကြောင်းပြောတိုင်းဓမ္မပင်တန်းကိုကျွန်တော်ကြောက်လန့်နေတတ်သည်အမေညီမဒေါ်လေးချစ်တန်းကတော့ညီဟာကဟုတ်ရဲ့လားဤကလေးတွေခိုင်းမရပြုတ်မရဖြစ်နေပါမယ်လို့အကြောက်ပြအောင်ပြောတတ်တော့လေကျွန်တော်ကအကြောက်မပြေပါတခါတည်းညာကြီးမိုးချုပ်တော့မှဓမာတန်းကိုကြော်ကတက်သားမိကျဘူးသွားဝင်ရသည်ကျွန်တော်ဒီတရင်ကြောင့်ခြောက်ချားနေရသည်မကြောက်ပါနဲ့ညီလေးရာတည်းရဲ့များဘာကြောက်စရာရှိလို့လဲငါကြောက်တယ်ကွာအကိုကကျွန်တော်ကိုမကြောက်နဲ့ဆိုတော့လေနောင်တော်မြမေကုန်းစုံဆိုင်မှာညာကြီးမိုးချုပ်တက်သားမိကျဘူးသွားဝင်ရတိုင်းကျွန်တော်ကိုအဖို့ခေါ်တတ်သည်ဓမာတန်းကိုဖြတ်ခါနီးပြီဆိုလျင်အကိုကအကူကြီးကတရေကကြောက်ရောင်ဆောင်ပြီးလူချောက်တွေကြားတဲ့တိုးတက်တယ်။အဲ့ဒါလိုတိုးသွားရင်တည်တတ်တယ်လို့ပြောနေကြ။ထိုကကျွန်တော်ကတုတ်ခနဲ့အိမ်ဘက်ကိုလှည့်ပြေးရသည်။အခုနှစ်ကျွန်တော်မှာ10နှစ်ကျော်အသက်ကွာကြသူတွေဖြစ်သည်။အမေကတားယောက်ကြားကလေး
လေးယောက်မွေးခဲ့ပြီးကြားနှစ်ယောက်မှာရှေ့စဉ်နောက်ဆင်ွယ်လွန်ခဲ့ကြသည်အခုကိုရန်ကုန်ဘိုးတထောင်မှနေစဉ်ကမွေးသည်မွေးတော့ Dufferin ဆေးုံမှာကျောင်းနေတော့ဟင်ဒီအင်္ဂလိပ်ကျောင်းအခုမှဟင်ဒီနာမည်နဲ့ကျောင်းကပေးသည့်အင်္ဂလိပ်နာမည်သာရှိသည်ဒီတုန်းကအဖေကရန်တန်ကျောင်းသူအမေနဲ့လက်ထပ်ပြီးရန်ကုန်ကို contract တာဝန်ဖြင့်သွားသည့်အခါအမေကိုပါတပါးလဲခေါ်သွားခဲ့သည်ကျွန်တော်အဖိုးအဖွားများမှရန်တန်ကျောင်း BOC မှဝန်ထမ်းများဖြစ်ပြီးညောင်လှရန်တန်ကျောင်းမြို့၏အေရာဝတီမြစ်စိတ် BOC တန်းလျားမှနေထိုင်ကြခြင်းဖြစ်သည်အဖိုးအဖွားများကရန်တန်ကျောင်းတစ်ဖက်ကန်ကုန်းဆောင်မှတရက်ချံတွေစိုက်ထားသည်တတီဦးရင်ကြီးတွေကိုလည်းကုန်းဆောင်နောက်ဖက်ကကြွေရာတွေမှာစိုက်ပြူထားကြသည်အမေတို့ညီမကိုအိမ်အောင်ချပေးကြပြီးတင်းနောက်မှာတော့အဖိုးကွယ်လွန်သည်ဒီတော့အဖွားကသမီးငယ်အိမ်အောင်တဲ့နဲ့အတူကုန်းဆောင်ကိုပြောင်းရွှေ့လာကအခြေချသည်အမေကအဖေနဲ့အတူရန်ကုန်မှာတားသုံးယောက်မွေးပြီးငယ်နှစ်ယောက်အရွယ်ကလေးတွေရောက်ခါမှရှေးစင်နောက်စင်ကွယ်လွန်ကြတော့တာဦးတယောက်သာကျန်သည်ဒီနောက်မှာတော့ပြည်တွင်းစင်မိကိုများဦးထလာခဲ့သည်အဖေကအမေတို့သားမိကိုကုန်းဆောင်ပို့ကရန်ကုန်နဲ့ကုန်းဆောင်ကူးကြီးတန်းကြီး1952ခုနှစ်ကျွန်တော်ကိုမွေးပြီးချိန်မှာပဲအဖေရန်ကုန်ကိုထွက်ခွာသွားခဲ့သည်ရန်ကုန်မှာအလုပ်အကိုင်းအဆင်ပြေလင်လာခေါ်မည်ဆိုကာထွက်သွားလေတော့အမေမှသားနှစ်ယောက်နဲ့အတူရွာမှာကြံရစ်ခဲ့ရသည်ဖွာအမေဒေါ်လေးမိသားစုနဲ့ကျွန်တော်တို့ညီအကိုအကိုကိုရွာကျောင်းမှာအပ်တာတော့ကြီးလာပြီဟင်ဒီစာနဲ့အင်္ဂလိပ်စာသာတက်ခဲ့သည့်အကိုမှမြမနာမည်ပင်မရှိမြမစာအခြေခံမရှိတော့တန်ငယ်ရန်ကစာနေရသည်ကျောင်းဆရာကြီးကပဲမြမနာမည်ပေးသည်ခင်မောင်မြင့်ကျွန်တော်ကခင်မောင်ဝင်းမြမစာကိုနောက်ကျမှသင်ရတော့လဲ6လကိုတန်းခုံကကူးကအတန်းတွေရလာခဲ့သည်အကိုတော်တော်ကြီးကြီးမှကျွန်တော်ကျောင်းစာနေရသည်အဖေကနှစ်နှစ်တစ်ခေါက်သုံးနှစ်တစ်ခေါက်တချိန်ကချမ်းသာခဲ့သည့်အဖွားသည်လည်းခြံနှင့်ဥယျာဉ်တွေဖဲ့ကဖဲ့ကရောင်စားနေရသည်ဆင်းရဲခြင်းသည်ကျွန်တော်တို့မိသားစုကိုတန်ရုံးစဉ်ကြည်လွန်သည်အဖေလာခေါ်နှိုးဖြင့်ဆောက်ထားသည့်အိမ်ကုတ်လေးရဲမှာပဲနှစ်ပိုင်းကန့်ကအဖွားကတချမ်းနေသည်ကျွန်တော်တို့သားအမိကတချမ်းကျွန်တော်မှတ်မိသလောက်အကိုဆစ်လက်တောက်သည့်တရင်အိမ်ကိုရောက်လာသည့်နေ့ကအမေရောအဖွားပါအကိုကိုရိုက်ကြသည်အကိုကိုဆလေးတောက်ပြမှုဖြင့်ရိုက်ကြတော့လေအမေရောအဖွားပါဆလေးတောက်ကြသူတွေမိဖို့တမဆလေးသွားညီစမ်းအနားတွေမီးညီအောင်ဖွာခဲ့ဒီစေခိုင်းမှုအောင်မှာအကိုဆလေးတောက်တဲ့သွားခြင်းဖြစ်သည်ဒီနောက်တော့အကိုကအိမ်နှစ်မလန်းမကန်းကဘောလုံးကွင်းကြီးပေးမှာဆလေးခိုးတောက်တတ်သည်ဒီဆလေးကိုကျွန်တော်ကပဲဝယ်ပေးရသည်အမေနဲ့အဖွားအတွက်ဆလေးဝယ်နေကြဆိုတော့ကုန်းစုံဆိုင်ကတဆင်ဆလေးဝယ်ကြောင်းတရင်အိမ်ကိုမရောက်နိုင်ကုန်းလုံးဆိုင်ကအကိုဝယ်လင်ချက်ချင်းအမေကိုတိုင်တတ်သည်ဇလိဝယ်ပုံကလည်းပထမတော့ထူးဆန်းသည်ညီကိုနှစ်ယောက်ပကုန်းဘက်ကရှောက်ကြရင်းလမ်းမှာပတ်စံမက်ဆေ့တစီကောက်ရသည်ထိုးစင်ကတမတ်ဆိုသည့်ပတ်စံမှာမက်လောက်စရာဖြစ်သည်အကိုကပတ်စံကိုကောက်ယူကာဝမ်းသာအားရလေးတန်းဖြင့်ပြောသည်ပွားတာပဲကွာကဲပါညီလေး၁၀ပြားယူအကိုကိုဇလိ၁၅ပြားပို့ဝယ်ခဲ့ညောင်ဦးဘိုးတိုက်ဝယ်နော်ညီလေးစိုင်မှာမီးမညီးခဲ့နဲ့တနေရာကညှိခဲ့ကျွန်တော်ကဆယ်ပြားတန်တကြားမြေပဲယူအကိုကဆက်လက်15ပြားဘူးသူဆက်လက်တောက်နေတာကိုကျွန်တော်စောင့်ရသည်စီကံကအိမ်ကိုပြန်မပြောချေအိမ်ပြန်ကြရင်လမ်းမှာအကိုကငါမှပတ်စံကောက်ရတဲ့ခါသာရထားတယ်ကွာငါဆမ်းပြီးပြီတကယ်ဆွမ်းတယ်လို့ပြောသည့်အခါကျွန်တော်ဝမ်းသာသွားသည်အကိုကတာကကျွန်တော်တို့ချမ်းသာနိုင်မည်မဟုတ်ပါပတ်စံတွေများများကောက်ရလျင်အမေပူစရာမလိုတော့ပြီအကိုရာဒါဆိုအမေကိုပတ်စံရအောင်လုပ်ပေးလိုက်ပါအမေမှာပတ်စံမရှိတော့ဘူးကွာအကိုကဘာမှပြန်မပြောအင်းကညနေပဲဘောလုံးကွင်းပဲထွက်ကြတော့လမ်းပေါ်မှာပါဇက်ကတွတ်တွတ်ရွတ်နေတော့ကျွန်တော်သတိထားမိသည်ဂါရာရွတ်တာများလားထိုးနေကလည်းတမတ်ကောက်ရခဲ့သည်ဟုတ်လားကြီးလားသူ့ဂါရာကတမတ်စီကြီးရနေတာများလားညီကိုချင်းတောင်ဒီဂါရာမပေးပါလားနောက်တော့ပတ်စံဘူးတွေကနေ့စဉ်တမတ်၌ကကျွန်တော်ကိုဆယ်ပြားဘူးလက်ထိုးရင်ဆက်လက်တောက်နေခဲ့တာကိုကျွန်တော်ရိပ်မိလာခဲ့သည်ကျွန်တော်မသိချင်အောင်ဆောင်ကအကိုရာမင်းကာတာနဲ့အမေကိုပတ်စံမပေးရင်နေပါကွာအမေပတ်စံတော့မရော့ပါစေနဲ့လို့ပြောသည့်အခါသူငိုင်းကြသွားသည်အကိုကပဲကျွန်တော်ကိုစာရီတင်ပေးခဲ့သည်ညဘက်မှာသူဖတ်ထားသည့်ဆုံးတစေဝတ္ထုတွေကိုမှီးကာကွက်စိတ်လိုအသံမျိုးစုံဖြင့်တရက်တစေဇလန်းတွေပြောပြတတ်သည်အကိုကပကြီတော်သည်
ရှုမြော်ကင်းကလေးတွေမှင်းချစ်ချစ်ခါကျွန်တော်ကိုပေးတတ်သည်တခရိုင်လုံးဗုဒ္ဓဘာသာဆံမွေးပွဲတတရားစုရာတော့เจ้าကအခမ်းအနားဖြင့်ဂုဏ်ပြုလာလဲမှတ်မိသည်ပညာသင်စုတွေရခဲ့သည်เจ้าနိုင်ငံကဆက်ဆောင်တွေမှာသူရေးသည့်စာတွေကိုဆရာများကပင်ချီးကျူးခဲ့ကြတာကိုလည်းကျွန်တော်မှတ်မိနေသည်ဒီနောက်တော့အကိုနှင့်ကျွန်တော်ခွဲရဖို့ဖြစ်လာခဲ့သည်တရုတ်စာရေးဆရာရေရှမ်းတောင်ဤအစေးတပုတ်ထဲမှာနေသားချင်းခွဲခွာရခြင်းသည်ဆဆူအေးစိတ်နေခြင်းခွဲခွာရသည့်ထက်ကောင်းသည်မနှောဆဆောခွဲခွာရခြင်းသည်နေဝင်ရည်ရောခွဲခွာရသည့်ထက်ကောင်းသည်ဟုရေးတာကျွန်တော်ဖတ်ဖူးသည်အခုနေ့ကျွန်တော်ခွဲခွာရခြင်းကိုကျွန်တော်မမှတ်မိတော့တော့လေနှွေချောင်းပိတ်ချင်ရောက်လာသည့်အဖေးရန်ကုန်အပြန်တစ်ခေါက်မှာတော့အကိုကိုပါခေါ်သွားခဲ့တာကိုကျွန်တော်မှတ်မိနေသည်အမေနှင့်ညီကိုနှစ်ယောက်အတူနေဘဝမှာအမေနှင့်နှစ်ယောက်ထဲဘဝကိုချက်ချင်းပြောင်းသွားသည့်အခါကျွန်တော်မှာမလုံးကြုံတော့တယ်လို့ခံစားနေရသည်အမေကအဖွားတင်မှလိုက်တော့မယ်ဟုဆိုလိုက်အခါအဖေမျက်နှာကွက်ခနဲ့ပြတ်သွားတာကိုလည်းကျွန်တော်မှတ်မိနေသည်ငါလည်းအသက်ကြီးပြီနင်းလည်းအသက်ရပြီကလေးနေနဲ့ခွဲနေရတာလဲကြားပါပြီဟာနေ့မေဆုံးပါမှလိုက်မယ်ဆိုရင်လဲအကြီးကောင်ငါခေါ်သွားမယ်အမေကမျက်ရည်တွေပေါက်ပေါက်ကြအောင်ငိုရင်းခေါင်းညှိသည်ဒီနောက်တော့အကိုနှင့်မြင်းလဲပေါ်တက်သွားတာမြင်လိုက်ရသည်မြင်းလဲဝေးသွားသည့်အခါကျွန်တော်မနေနိုင်တော့တန်ကိုင်းမြစ်စိတ်ကိုကျွန်တော်အပြေးလိုက်သွားခဲ့သည်။သုံးမိုင်လောက်ဝေးသည့်အေယာဝတီမြစ်စိတ်မှာဘသူမှမရှိတော့ရွာပြန်မြင်းလဲတွေကကျွန်တော်ကိုတင်ခေါ်လာခဲ့ကြသည်။ထိုညကအမေနှင့်ကျွန်တော်ငိုခဲ့ကြသည်။ကျွန်တော်နှင့်အမေရန်ကုန်ကိုလိုက်ဖြစ်သည့်အခေါက်မှာတော့အဖွားမရှိတော့ရန်ကုန်မှာတော့ကိုဗီပတ်လေအခန်းချင်းလေးတစ်ခန်းနဲ့60ဝက်မီးသုံးလေးတစ်လုံးသည်ကုန်းဆောင်ကမရမတိုင်းသူတက်ကံမှုအင်္ဂလိပ်ထက်ပိုခန်းနာနေသည်လေးယောက်မိသားစုဘဝသည်နှစ်ပေါင်းများစွာကြာတော့မှတကြောပြန်ရောက်လာခဲ့၏အဖေပင်စင်ယူတော့အခုအမိဖြင့်ဒီအလုတ်သမားတန်းရအခန်းကိုဆက်ရသည်ကျွန်တော်ကကြောင်းနေစေတတလုံးအရက်တောက်လာသည့်အဖေ၏ဇနီးဖြစ်ခဲ့ရသောအမိခမညာရန်ကုန်ရောက်တော့မှအရက်သမား၏မိခင်ဖြစ်ရတော့သည်အရက်ကပေးအပ်ခဲ့သည့်ယောဂဗျာများဖြင့်အိမ်နှင့်ဆေးရုံကူးလူနေပြီဖြစ်သည့်အဖေကအယံမူးနေသည့်တားကြီးကိုမတားတာတော့တယ်လို့ကြည်နေရသည်အမေကတော့မျက်ရည်နှင့်မျက်ခွက်ငါ့ကိုကုန်းဆောင်ကိုသာပြန်ပို့ကြပါတော့ငါကုန်းဆောင်မှာကောင်းချပါရစေငါ့ကိုညှာကြပါဦးငါတတလုံးမင်းတို့တားအဖအပေါ်မှာမကောင်းစိတ်မထားခဲ့ပါပဲနဲ့ဘယ်နဲ့ကြောင့်မင်းတို့တားအဖနှိမ့်ဆက်တာငါခံနေရတာပါလေမင်းအဖေကြောင့်စီးပွားမဖြစ်ရလေခြင်းလို့ငါဘရုံးကမှမအောင်မိခဲ့ယူအမှန်ပါဒါပေမဲ့စိတ်ဤဆင်းရဲခြင်းကိုယ်ဤဆင်းရဲခြင်းကုန်ခဲ့ရတဲ့အချိန်တွေကိုတော့ငါအောင်မိတယ်အခုမင်းကလာပြန်ပြီလားတညမှာအမေဤနာကြီးဆွေးမြေစွာပြောနေခြင်းဖြစ်သည်မျက်ရည်မကြတော့လဲနှလုံးသားတွေလောင်မြိုက်နေပုံရသည်အမေသည်ပင်ကိုအဖျင်နူးညံ့လှသူဖြစ်သည်စိတ်ကောင်းနှလုံးကောင်းရှိသူဖြစ်သည်ပြည့်စုံသောမိဘမျိုးရိုးကဆင်းသက်လာခဲ့သူဖြစ်တော်လဲအစိုးလောကရန်လေးပါးကိုအံ့ဩစရာကောင်းလောက်အောင်ခံနိုင်သူဖြစ်သည်1980ပြည့်နှစ်မှာအဖေဆုံးသည်ဇွန်လ၏တဲတဲမဲမဲရွာသွန်းနေသည့်မိုးညတညမှာအဖေဆုံးသွားခဲ့ခြင်းဖြစ်သည်အမေကတော့ဇနီးကောင်းပြီးသားစားပင်အဖေကိုနောက်ဆုံးအချိန်ထိပြုစုခဲ့ရရှာသည်အိပ်ပျော်နေသည့်ကျွန်တော်တို့ညီကိုကိုနှိုးကမင်းတို့အဖေဆုံးပြီဆိုသည့်စကားကိုတည်ငြိမ်စွာပြောနေသည်အမေအတန်ထဲမှာဇနီးမယားတယောက်ဤတာဝန်အခုပဲပြီးဆုံးခဲ့ပြီကောသို့သည်ခံစားမှုတွေပါနေသည်ဟုကျွန်တော်ထင်သည်ဒီနောက်မှာတော့ကျွန်တော်ကြောင်းထွက်လိုက်ရသည်အကိုကလာစာရသည်ဆိုတော့လဲသူ့လာစာကအိမ်မပါလာစာငွေကြီးငါးပုံတစ်ပုံပဲမပါတာတွေရှိလာသည်တချို့လာတွေမှာလုံးဝပဲပါမလာတော့အရဲ့ကျွေးတွေဆက်နေတာတလားနဲ့တလားအကျွေးချင်းထပ်နေသည်ကျွန်တော်ကြောင်းထွက်မည်အလုံးဝင်လုံးကြီးကျွန်တော်အလုံးဝင်ဒီအခါအကိုကပို့ပြီးပေါ်သွားသွားပုံရသည်အရက်တွေပို့တောက်လာကနေမန်းညာမန်းမသိဖြစ်လာခဲ့သည်လူမန်းသူမန်းမသိဖြစ်လာခဲ့သည်အမေကတော့စိုးသည့်သားကိုချစ်လေသလားထင်ရအောင်တင်းကြီးခံသည်အကိုအိမ်အောင်ပြုတော့လဲအမေကအကိုတို့မိသားစုနဲ့အတူနေထိုင်သည်ကျွန်တော်ကလုံးတဲ့အရာတိုက်ခန်းတခန်းရတော့လဲအမေကကျွန်တော်နဲ့လိုက်မနေပါခင်မောင်မြင့်ကိုလွှတ်ထားရင်ပူဆိုးတာမပေါ့ကွယ်ငါသားကသာတတ်နိုင်မြတ်အမိကိုကြော့ပါအမေအလှကြီးမပေးနိုင်ရင်တော့သီလရှင်နေဆန်လောင်းနိုင်တယ်ယဟန်တန်ငါများဆွန်းတော့လောင်းနိုင်တယ်အေးရှိလာရတဲ့အလူကံလောက်တော့လှူနိုင်တယ်ငှက်ကလေးတွေအစာကျွေးနိုင်တယ်ဆိုရင်ငါသားကုသိုလ်ရပါတယ်ဆိုတာလောက်သာတောင်းဆိုသည်အခုဇနီးမှလည်းဆွေရည်မျိုးရည်မကင်းเจ้าဆရာမတယောက်ဆိုတော့တော်ပါသေးရဲ့အောင်မရတော့သည်
သို့သောသမီးကလေးနှစ်ယောက်မွေးလာသည့်အထိကိုကပြုပြင်လာသည်မရှိအမေမကြီးနှင့်တူမကလေးနှစ်ယောက်ကအရက်တောက်သူတယောက်၏ဒဏ်ကိုဝေမျှခံယူနေရတာကိုစိတ်မချမ်းသာတော့တည့်ရမှာကျွန်တော်ကအခုကိုနားချသည်အမေလည်းအသက်ကြီးပြီကွာမွေးထားတော့လေသမီးတွေအမကလည်းကြောင်းစရာမှာကွာနေ့စဉ်နဲ့မျှမူယူစူပူဖြစ်နေတာတွေတော်သင့်ပါပြီအရက်တောက်လာတာပဲနှစ်ပေါင်း30ရှိပြီပဲထိုးညားကကျွန်တော်နဲ့အကိုအကြီးအကျယ်စကားများသည်ငကိုကမူးနေသူဆိုတော့သူခံကျေပုံမရတတလုံးတလေးတစားနေခဲ့သည့်ညီကဆုံးမလေးချင်းဆိုသည့်ခံပြင်းစိတ်ကအရဲကြောင့်စူပွက်နေသည့်ရန်လိုစိတ်နှင့်ပေါင်းကထိုးကြကြိတ်ကြသည့်အထိပြင်းထန်ခဲ့သည်အမေကကျွန်တော်ကိုရဲ့အတန်ကြအောင်စကားမပြောတော့ပါသူသားကြီးစုံမှန်တိတိယနဲ့စိုးရကောင်းလားအပြစ်မင်းချင်းဒီပင်ကျွန်တော်မိုက်မဲမှုလို့အမေထင်ပုံရသည်အရက်ကဖီစည်းလာသည့်အခါအိနီချင်းများနှင့်ပြဿနာဖြစ်ရသည်ဇနီးဖြစ်သူကိုရိုင်းနှက်တာတွေဖြစ်လာသည်အမေကိုမလေးမစားမယုံမသေးသုံးနှုံးလာတာတွေရှိလာသည်လုပ်ငန်းငယ်ထဲမှာအရက်တောက်တည်အတွက်အေးအေးယူခံရတာသတိပေးခံရတာခိုက်ရန်ဖြစ်ပွားတာတွေကတော့မဆုံးနိုင်တတလုံးရှင်းနေရသည့်ပြဿနာဆက်ယုံတာဝန်ရှိသူများကအမေကိုကျွန်တော်နှင့်အတူနေဖို့အကြင်ကြင်ပြောကြတော့လဲအခါခါငင်းခဲ့သည်ကြီးဆရာတို့စကားကိုကျွန်မပယ်ရှားတာမဟုတ်ပါဘူးရှင်။တားငယ်ကလိမ်မာတော့သူနဲ့သူမနေလဲကိစ္စမရှိပါဘူး။တားကြီးကတော့ကျွန်မအနာရှိရင်ထင်သလောက်မစိုးဝင်ဘော။တကယ်တော့သူတားကြီးကိုအမေစိုးလို့မခွဲနိုင်တာမဟုတ်ပဲချစ်လို့မခွဲနိုင်တာဖြစ်သည်။ကုန်းဆောင်မှာကျွန်တော်တို့တားအမိအတူနေကြရစဉ်အကိုကအရွယ်ရောက်နေပြီဆိုတော့အမေအလုပ်တွေမှာအကိုပါဝင်ခဲ့ရသည်။အမေကောက်တင်းကောက်တော်လဲပါခဲ့ရသည်။မုံချောင်းမှာထင်းစဲတော်လဲပါခဲ့ရသည်ကြံဆိုင်တော်လဲပါခဲ့ရသည်အကိုကအမေတိုင်ပင်ပေါ်တိုင်ပင်ဘက်အကိုကိုလှပအောင်စင်ကကျွန်တော်ကိုတော့အကိုအကြနဲ့ပြီးစီခဲ့သည်အင်္ဂလိပ်ကျောင်းထွက်အကိုကဘောင်းမီရှိဝှချင်သည်ပူဇာတော့ချစ်ချစ်ချုပ်ချုပ်ဝယ်ပေးရှာသည်ကျွန်တော်ကပူဇာသည့်အခါအကိုကကြတော့ဝတ်တာပေါ့သားရဲ့လောက်နဲ့ပြီးခဲ့ရသည်အကိုကအရွယ်ရောက်နေပြီတားရဲ့တားကခလေးပဲရှိသေးတာအကိုကိုစင်တာတားကဝမ်းသာရတဲ့ဆိုသည့်စကားဖြင့်ချုပ်သည်လည်းရှိသည်1990ပြည့်နှစ်ဆန်းမှာအမေနာမကျန်းဖြစ်လာသည်ဆက်ယုံဝန်ထမ်းတားနှစ်ယောက်ဤမိခင်ပြပြီးစေကောင်ဝါကောင်တမားကောင်နဲ့မနီးနိုင်ခဲ့အမေအိပ်ရာတဲ့လဲသည့်အခါချွေးမတားမိနဲ့ကျွန်တော်သာတတ်နိုင်သမျှပြုစုရသည်အကိုကတော့အတော့မပြည့်အမေအိပ်ရာတဲ့လဲတာကိုအခွင့်ကောင်းယူကအမေတက်တာကိုဖွာတော်သည်အမေပစံကလေးအနေချင်းထဲထားရာခြေဝါအစ်ကတော့ကိုတူနှင့်ရိုက်ဖြုတ်သည်မရတော့ထင်းခုတ်ဓာတ်နဲ့ဟတ်တဲ့ခွဲကယူစရာရှိကြတွေယူသည်အမေနောက်ဆုံးရက်များမှာစိတ်မချမ်းသာတာကိုကျွန်တော်မြင်နေရတော့လဲအမေကသူ့သားကိုခွင့်လွှတ်ဖို့သာတဖွာဖွာပြောနေချသည်အမေမဆုံးွားခင်နှစ်ရက်လောက်အလိုမှာအမေကညီကိုနှစ်ယောက်စလုံးကိုခေါ်ကာအနားမှာရက်စီခဲ့သည်အမေလေးတန်ကအရာရာကိုနှုတ်ဆက်ခဲ့ပုံမျိုးငါသားကြီးကိုအမေမှားခဲ့ပြရစေငါသားကြီးကအရက်တွေစတော့ခဲ့တဲ့အချိန်ကစပြီးဆိုးခဲ့တယ်မင်းဖေရောအမေရောမင်းညောင်စိတ်ချင်းရဲ့ကြီးစွာနဲ့နေထိုင်ခဲ့ရတယ်အမေမရှိတော့ရင်မင်းသားသမီးနဲ့ဇနီးကိုဒီဆင်းရဲမှုဆက်မပြေးပါနဲ့တော့အမေအသေးဖြောင့်ဆန်းမရစေထုံညကိုကျွန်တော်မှတ်မိနေသည်1990ပြည့်နှစ်ဒီဇင်ဘာလ24ရက်ည10နာရီခွဲခရစ်စမတ်အကြိုညအမေမဆုံးခင်ကလေးမှာပဲအကူမူးမူးယူးယူးရောက်လာကဟုန်တိုင်းကျဲနေခဲ့သေးသည်အမေကအရာအလုံးကိုကြားနေသလားမသိကြငြိမ်သက်ရင်းကပဲအနေဆာရောက်ခဲ့ရရှာသည်ကျွန်တော်လည်းဝန်ထမ်းဘဝမှာနှုတ်ထွက်ခါမန္တလေးကိုရောက်လာခဲ့သည်အကိုကတော့ဆက်ယုံမှာကြံရစ်ခဲ့ကဝန်ထမ်းလုပ်သက်ဖြင့်ရခဲ့သည့်မြူကွက်ကိုလည်းမတန်တဆဈေးဖြင့်ရောင်းလိုက်ကြောင်းတရင်ကြရသည်ကျွန်တော်ရန်ကုန်ရောက်သည့်အခါအကိုနှင့်တွေ့ပြတော့လဲအချိန်ပေးတွေ့ရတာမျိုးမဟုတ်ဆက်ယုံဝန်ထမ်းအင်အားတိုက်ခန်းကသူပင်စင်သွားလျင်ဖယ်ပေးရတော့မည်ဒါဆိုသူဘမနေမှာလဲသူကတော့ပူပုံမရသူရှေ့ရောက်နေသည့်အရက်တစ်ခွက်သာသူအနာဂတ်ဖြစ်နေသည်သူသည်အင်္ဂလိပ်စာပေဟင်ဒီစာပေတို့၌ကျွမ်းကျင်သည်မြန်မာစာပေမှာလည်းတိမြင်နှက်ဆက်ကစာဖတ်နာခဲ့သူဖြစ်သည်သို့သောအသည့်နှင့်စင်ကျင်တုံတရားများသည်အရက်ခွက်ထဲမှာတည့်ရွယ်ချောက်လူဘောလုံးမျောနေသည်တခါကအေယာဝရီရုပ်ရှင်ကားကိုမျက်စိကကြည့်နေတော်လဲကျွန်တော်စိတ်ကကုန်းဆောင်နှင့်ရနံချောင်းတဝိုက်ပြေးလွှားနေသည်ရုပ်ရှင်ပြီးတော့ယုံထဲကထွက်ခဲ့ကြသည်
ကျွန်တော်မိတ်ဆွေကိုစိုးတန်းလင်းကရုပ်ရှင်ရုံလေကားကဆင်းရင်သတိပေးသည်ကိုနေဝင်းမြင့်စိတ်မကောင်းစရာပြောရအောင်ပါဗျာမနေ့ကရန်ကုန်ကဖုံးဆက်တယ်ခမ ्या ကိုကိုခင်မောင်မြင့်ဆိုတာဆုံးသွားပြီတဲ့ဆုံးတာကခရစ်စမတ်အကျိုးည10နာရီခွဲဆုံးတာတယ်ဗျာခမ ्या စိတ်မကောင်းပါဆိုလို့ခုမှအတိပေးတာတဲ့ဖုံးပြန်ဆက်ပါလို့မှားတယ်ကျွန်တော်တုံ့လို့သွားခဲ့သည်တခါကအေယာရီရုပ်ရှင်ကားကိုကြည်ရင်ကူပဲပုံရိပ်များကိုကျွန်တော်သတိရနေခဲ့သည်သည်ပြီးတော့ခရစ်စမတ်အကျိုးည10နာရီခွဲမှာဆုံးတဲ့အမေဆုံးသည့်နေ့ရက်နဲ့နာရီတိုက်ဆိုင်လာကြည်လားအမေကတော့ဆုံးဖားခဲ့တာ14နှစ်ရှိပြီဖြစ်သည့်တိုင်သူ့သားစုနဲ့အနီးဆုံးရှိနေစေတိကျသောအနီးဆုံးအမေသူ့သားကြီးကိုပိုချစ်တာပိုပြီးတေချာသွားခဲ့ပြီနေဝင်းမြင့်အိုင်ဒီယာမဂ္ဂဇင်း2005ခုနှစ်မလအဆုံးတိနာဆင်ပြီးကျွန်တော်မိတ်ဆွေများကိုကျေးဇူးတင်ပါတယ်ခင်ဗျာ